ဘာဆိုတာအသင်းရဲ့တိုက်စစ်မှုကလက်ရှိချိန်ထိခြေစွမ်းပြနေတဲ့အတွက်သူ့ကိုစိတ်ဝင်စားနေတာလည်းဖြစ်တယ်။မန်ချက်စတာယူနိုက်တက်ကခေါ်ဖို့ကြိုးစားနေတဲ့အက်ဒရီယန်ရာဘီယိုစ်ကပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရတာပဲ။ချယ်စီသင်္ကသူ့ကိုခေါ်ယူနိုင်ဖို့ကြိုးပမ်းနေသလိုသူ့ကိုယ်တိုင်ကဘာဆိုနာကထွက်ခွာခဲ့ရင်ချယ်စီကိုပဲရွေးချယ်မယ်လို့ဆိုထားပါတယ်။ဘာဆိုနာအ
ံသွင်းဖို့လုပ်တဲ့အချိန် Mbappe ကပထမအချိန်လွှဲထားပြီးမှဒုတိယအချိန်ပနတီကံသွင်းဖို့ကြိုးစားမှုအပေါ်မီဒီယာတွေကဖော်ပြခဲ့တာဖြစ်ပေမဲ့သူတို့နှစ်ယောက်ကြားမှာဘာပြဿနာမှမရှိသလိုဒီပြဿနာရှိခဲ့ရင်တော့ဖြေရှင်းပေးနိုင်ဖို့မခက်ခဲဘူးလို့နည်းပြဖြစ်သူကတော့ဆိုထားတယ်။ညူကာဆယ်အသင်းကလည်းသူတို့ရဲ့တောင်မကစားမှ Alexis Maximan ကိုရောင်းထုတ်ဖို့ပြင်ဆင်နေပါတယ်။ဒီအစောပိုင်းကာလက Chelsea ကခေါ်ယူမယ်လို့သတင်းတွေထွက်နေတဲ့စိတ်မစီမံကိုညူကာဆယ်ကပေါင်တန်း40တပ်မထားပြီးတော့ခုနွေရာသီမာတင်သူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေတာလည်းဖြစ်တယ်။ Chelsea အသင်းအနေနဲ့ PSG Emirates Aubameyang ကိုပေါင်12တန်းနဲ့ကာလာမူပယ်ချခံရပြီးနောက်ထပ်တစ်ချိန်ကာလာမူပြုလုပ်သွားဖို့ရှိပါတယ်။ Chelsea အနေနဲ့ PSG Emirates Aubameyang ကိုလိုချင်သလိုတိုက်စစ်ပိုင်းအတွက် 2K ကဘရီရှာဒေါ်မာလက်တွဲခဲ့မှုတဲ့သူ့ရဲ့တပည့်ဟောင်းကိုပြန်ခေါ်ချင်နေတာလည်းဖြစ်တယ်။ Barcelona အသင်းဘက်ကတော့ Aubameyang ကိုရောင်းထုတ်ဖို့ပြင်ဆင်ထားပေမဲ့ပြောင်းရွှေ့ခြင်းကိုတော့မြင်မားစွာလိုချင်နေဆဲဖြစ်တယ်။ Chelsea က Everton ရဲ့လူငယ်ကစားမအန်တိုနီဂေါ်ဒန်ကိုလည်းကာလန်ခဲ့တယ်။သူ့ကိုလည်းပေါင်တန်း40နဲ့ကာလန်ခဲ့ပေမဲ့ Everton အသင်းကပယ်ချခဲ့သလိုဒီလူငယ်ကစားမဟာရောင်းရမယ့်ကစားမစင်းထဲမှာပါဝင်မှုမရှိဘူးလို့ဆိုထားပါတယ်။Everton အသင်းက Frank Lampard က Chelsea အသင်းရဲ့လူငယ်တိုက်စစ်မှု Amando Broya ကိုလိုချင်နေပါတယ်။အဓိကတော့ Broya က Chelsea မှာကစားခွင့်ရဖို့ခွင့်ရနေတဲ့အတွက် Lampard ကသူ့တိုက်စစ်ပိုင်းမှာ Richarlison ကိုဆုံးရှုံးခဲ့ပြီးနောက် Broya ကိုခေါ်ချင်နေတာဖြစ်လို့ဒါ Chelsea ကြီးကနေအငှားနဲ့ခေါ်နိုင်ဖို့ကြိုးပမ်းသွားဖို့ရှိတယ်လို့ဆိုပါတယ်။ Villarreal အသင်းရဲ့နီးပြား Unai Emery ကတော့သူ့အသင်းရဲ့တောင်ပန်ကစားမ Yerimino Pino ကကလပ်အသင်းကထွက်ခွာသွားဖို့ရှိတယ်လို့ဆိုတဲ့ပြီးခဲ့တဲ့ရက်ပိုင်းက Arsenal အသင်းရဲ့ Nisne Dri ကအဒူကိုရိုင်းစပိန်ကိုသွားပြီးဆွေးနွေးခဲ့တယ်လို့မီဒီယာတွေမှာဖော်ပြထားတယ်။မြောက်လန်တန်ကလပ်ကတော့သူတို့ရဲ့တောင်ပန်အတွက်ဒီစားမလေးကိုခေါ်ယူဖို့အရှိန်ဟုန်မြင့်ကြိုးပမ်းနေသလိုတစ်ချိန်တည်းမှာပဲခေါ်ယူနိုင်လိမ့်မယ်လို့ယုံကြည်လက်ရှိတယ်။ Leicester City ကအာဆနယ်ပြတ်မှတ်ဖြစ်တဲ့ Julian Tillman ကိုထွက်ခွာခွင့်ပေးမှာဖြစ်တဲ့အချိန်မှာအာဆနယ်ကလာမယ့်နွေရာသီထိစောင့်သွားနိုင်ပွဲရှိတယ်လို့လည်းဆိုထားတယ်။ Tillman ကိုယ်တိုင်အာဆနယ်ကိုပြောင်းချင်တဲ့အတွက်ဒီနှစ်နွေရာသီမှာပေါင်25သန်းသုံးတာထက်နောက်နှစ်နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကိုသူတို့ဘက်ကပို့ပြီးတော့စဉ်းစားခဲ့ရှိတာလည်းဖြစ်တယ်။အာဆနယ်ရဲ့နီးပြားအထက်ထားကအခုနွေရာသီမှာကစားမထပ်မံဖြည့်တင်းဖို့လိုအပ်နေသလိုဖြည့်တင်းမှုအချို့လည်းထပ်ပြီးပြုလုပ်သွားမယ်လို့ဆိုထားတယ်။လက်ရှိချိန်နဲ့ရအထက်သားကိုယ်တိုင်ကအသင်းကိုအကျဉ်းနဲ့လျက်ရှိပေမဲ့သူတို့အသင်းတွေနဲ့ကာလရှည်ကြာကစားရမယ်ခီးရှည်ရာသီကြီးမှာကစားမသင့်တည်လိုအပ်တဲ့အတွက်နောက်ထပ်ဖြည့်တင်းမှုတွေပြုလုပ်သွားဖွယ်ရှိတယ်လို့ဆိုပါတယ်။လီဗာပူးရဲ့နီးပြားယာဂန်ကလော့ကတော့ကလပ်အသင်းတွေနဲ့အဓိကကစားမတွေဒဏ်ရာရနေပေမဲ့ကွင်းလယ်ပိုင်းကိုဖြည့်တင်းမှုကိုသူ့ဘက်ကအလိုမရှိဘူးလို့ဆိုတယ်။အဓိကတော့ဈေးကွက်တွင်းမှာလူချင်းတဲ့ကစားမအတွေ့အကြုံနဲ့ဈေးကြီးပေးရမယ့်အခြေအနေမျိုးရှိတဲ့အတွက်သူတို့အနေနဲ့ဒီဟာကိုသတိထားပြီးစဉ်းစားလျက်ရှိသလိုဝယ်ယူသွားဖို့ခက်ခဲကြောင်းနဲ့အထူးသဖြင့်ဈေးကွက်တွင်းမှာဒါဈေးပူပေးရနိုင်တဲ့အတွက်ဇွန်ရသည့်ဈေးကွက်ကိုသူတို့အဆုံးသတ်ပြီးလို့ဆိုထားပါတယ်။လီဗာပူးကအငှားချဖို့ပြင်ဆင်နေတဲ့နောက်ခံလူဗန်ဒီဘာ့ကလက်ရှိမှာအငှားပြောင်းဖို့ delay ဖြစ်နေတယ်။အဓိကတော့လီဗာပူးရဲ့နောက်ခံလူမာတီယောအီဘရာဟီမာကွန်နာတေအပါဝင်ကစားမအချို့ဒဏ်ရာရနေတဲ့အတွက်ဘိုးနောက်ခံလူရဲ့အရန်အဖြစ်သူ့ကိုကလော့ကခဏတားထားတာဖြစ်လို့ပရက်စတန်အသင်းကတော့သူ့ကိုအငှားထပ်ခေါ်ယူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။ထော်တနမ်ကလည်းလူငယ်ကစားမဦးဒိုဂီကိုခေါ်ယူနိုင်ပြီဖြစ်ပါတယ်။လန်ဒန်မြို့ကိုရောက်လာပြီးတော့စိတ်ဆင်မှုပြုလုပ်နေပြီးတော့ကြာမီချင်းတို့မှာပဲအပီးသက်အပြောင်းရွှေ့ဖြစ်ပေါ်လာမှာဖြစ်ပြီးတော့ချက်ချင်းပဲသူ့အနေနဲ့ CD ကိုတကြောပြန်သွားဖို့ရှိပြီးတော့တရားစီအငှားသွားကစားပြီးမှစပါအသင်းကိုပြန်လာမှာလည်းဖြစ်တယ်။ထော်တနမ်ဟာတစ်ချိန်တည်းမှာပဲရိုမာရဲ့ကွင်းလယ်ကစားမှာဇန်ဒီအိုလိုကိုလည်းကမ်းလှမ်းထားတယ်ဖြစ်တယ်။ပထမကြိမ်ကမ်းလှမ်းတဲ့ယူရိုတန်းလေးစေပယ်ချခံရသလိုကစားသမားအလိုက်ပေးကမ်းလှမ်းမှုလည်းပယ်ချခံရပြီးနောက်စပါကတန်း90နဲ့ထပ်ပြီးကြိုးပမ်းဖို့ရှိတာလည်းဖြစ်တယ်။မန်ချက်စတာ City ကတော့အသင်းကောင်းဆောင်ဖြစ်အခိုင်ခွန်တုံကံကိုတရားဝင်ခန့်အပ်လိုက်ပါတယ်။အသင်းရဲ့မန်ပါတီကစားမတွေနဲ့နီးပြအဖွဲ့ဝင်တွေရဲ့ရွေးချယ်မှုမှာဂွန်ဒွန်ဂန်ကထိတ်ဆုံးမှရပြီးဒီဘရိုင်းနာကဒုတိယနေရာမှာရရှိခဲ့သလိုခိုင်ဝါကာရိုဒရီနဲ့ဒီယဆိုကအစင်လိုက်အသီးသီးနဲ့မန်ချက်စတာစီးတီးရဲ့အသင်းကောင်းဆောင်9ယောက်စင်းထဲမှာပါဝင်လာခဲ့တာပါစီးတီးကတော့လက်ရှိမှာစပိုတင်းလစ်ဘွန်အသင်းကကွင်းလယ်ကစားမမက်တီယက်စ်နူးနက်စ်ကိုစိတ်ဝင်စားလျက်ရှိတယ်23နှစ်ရွယ်ရှိတဲ့ဒီလူငယ်ကစားမကိုမန်ချက်စတာစီးတီးကစောင့်ကြည့်နေပြီးတော့လာမယ့်ရာသီအတွက်အဓိကပြစ်မှတ်ထားဖို့ပြင်ဆင်ထားသလိုဂွာဒီယိုလာအနေနဲ့အသင်းကိုပြန်လည်တည်ဆောက်ဖို့အတွက်အဲ့ကစားမလေးကိုစောင့်ကြည့်ခိုင်းထားတာလည်းဖြစ်တယ်အက်စတွန်ဗီလာအသင်းကအခုလက်ရှိမှာသူတို့ရဲ့နောက်ခံလူ
Diego Carlos ko taya di thong ni ba sou shong ya pwe shi de ho de ne ga gaza ga de Everton ne pwe pi ma danya ya twa de atwa ai danya ha kala shi cha na ya me danya phit nai bi do kan so yin taya di thong thi lwe chho twa bi do pwe sin de a lo ko lwe twa pwe shi ni de so bi do Steven Gerrard ka thop pho win khan la ba de Lyon tin ye kwe le ga ma Hudson Aouar ka Nottingham Forest sin ko pyaung shwe pho tbo tu lai de chaung ya pai twa ma be a pi tat a pyaung shwe phit la de atwa Nottingham Forest ka now tet ga ma tyaung tet bi kho yu lai da ba da wi ka sei won za za naw so ya a ga da tin ba a lo ji di de ma de yi ro boun aung ya mi